အားလုံးပဲမင်္ဂလာပါ။ Mind TV မြန်မာမှပြန်လည်ကြိုဆိုပါရစေ။ကျွန်တော်ဒီနေ့ဗီဒီယိုလေးလေးပုဒ်တော့လုပ်ထားတာပေါ့နော်။ရှေ့ရက်တွေမှာလုပ်တဲ့ချုပ်ဗီဒီယိုတွေကဗျာ။စဉ်းစားမိတယ်၊တင်လို့မရဘူးပေါ့နော်။အဲ့ဒါလေးရှိတယ်။ဒီနေ့တော့စဉ်းစားမမိတဲ့ဟာလေးရွေးလုပ်ထားတာပေါ့နော်။ဆိုတော့ဗီဒီယိုလေးတွေမပြခင်နည်းနည်းတော့လေပေါင်းတယ်ပေါ့နော်။ချားတော့မပေါ့။မရောင်းလိုက်။အပြီးခဲ့တဲ့ရက်ပိုင်းကထီတင်တယ်ပေါ့အဲထီတင်တဲ့ကိစ္စလေးနည်းနည်းလေးပြောသွားမယ်ပေါ့နော်ဟုတ်ထီတင်တာကထီတင်တာကသူကဗမာတင်တာလဲဆိုတော့ကျွန်တော်တို့ပဲခူးမှာရှိတယ်နော်သမိုင်းဝင်စိတ်ပညာရာစီမှာထီတင်တာပေါ့သူကအဲ့စီရီရဲ့သမိုင်းကဘယ်လိုရှိလဲဆိုတော့ဒါကတော့အရေးစကားပေါ့ဗျာနော်ဒီဖုန်းတစ်ခုရှိရဲ့မင်းကောင်းမင်းမြတ်တွေပဲဒါထီတင်လို့ရတယ်ဆိုတဲ့အယူဆဆိုမျိုးစကားတွေရှိတယ်ပေါ့နော်တော်ရုံတင်လို့မရဘူးပေါ့ဗျာအဲ့ဒါကြောင့်သူကရေရချေတဲ့အနေနဲ့ဒီဖះမှာထီတင်တယ်ပေါ့အဲ့တော့သူကဖုန်းတစ်ခုရှိတယ်မင်းကောင်းမင်းမြတ်ပေါ့ဗျာနော်အဲ့တော့ဒီဖះထီတင်ပွဲကိုသူသားနဲ့အတူပြီးတော့တင်ခဲ့အဲ့မှာဘယ်လောက်ထိယူတယ်ဆိုတာသူ့ရဲ့ရက်ရာကကျွန်တော်တို့ရက်တောင်ကိုဝေးတယ်ဗျာအဲ့ရက်တောင်မှာပါတယ်ရက်တောင်မှာပါပါလဲဆိုတော့ဒီမင်းကောင်းဆရာတော်ဖះကြီးရဲ့ဓမ္မအရင်ကအဲ့မှာရိုက်ထားတယ်နော်အဲ့ထဲကအပိုက်ကလေးတစ်ပိုက်ကပါလဲဆိုတော့စိတ်ဆင်းရဲတာလွတ်ချင်ရှာတယ်နော်စိတ်ဆင်းရဲတာလွတ်ချင်ရှာလောက်ပါတမထတာဆိုအဲ့လိုလေးပါတယ်အဲ့ဒီမှာရက်တောင်မှာသူကဟိုယူကြောင်ဆောင်ပြီးရိုက်ထားတာစိတ်ဆင်းရဲတာလွတ်ချင်ရှာလောက်ပါတမတပါတမတတာအဲတမတပေါ့ဗျာနော်သူ့ကိုသူတမတပေါ့ဒီလိုမျိုးယူတာပေါ့နော်ထီတင်ပွဲမှာအဲ့တော့ဒါကိုရက်ရခြေထားတာပေါ့အဲ့တော့ဒီမဲအောင်နိုင်ကသူကဘယင်ယူယူနေတဲ့တယောက်ပဲဗျာသူကတိတ်ကျွန်တော်တို့အမြင်တော့တိတ်အောင်တော့မမှန်တော့တိတ်အောင်တော့မမှန်တော့အဲ့လိုအနေအထားမျိုးတွေ့ရအဲ့ဒါလည်းပါလဲဆိုတော့ဒီဆရာတော်ကြီးရဲ့ထည့်ထားတဲ့မိုင်းတွေပေါ့ခြင်းတွေမိနေအဲကျွန်တော်တို့မှတ်မှတ်ရဆိုလို့ရှိရင်ကျွန်တော်ကြားဘူးလားဒီစေယုံထဲမှာပေါ့နော်စေယုံထဲမှာတရားဝတ်လုပ်တယ်ပေါ့အဲ့တရားဝတ်မှာဒီတိရိဟုလာဟောတယ်လာဟောတော့တရားကဘာတရားလဲဆိုတော့ဒုဋ္ဌကာမဏိဒုဋ္ဌကာမဏိအဲဘယင်ကြီးရဲ့အကြောင်းပေါ့နော်ဒုဋ္ဌကာမဏိဘယင်ကြီးကသူကဒီကျွန်တော်တို့မြတ်စွာဘုရားပွင့်ပြီးတော့အဲသာသနာနှစ်300ကျော်ပေါ့363ခုနှစ်လောက်မှာသူကတီဟိုကျွန်းပေါ့နော်တီဟိုကျွန်းမှာအဲ့မှာမြောက်ပိုင်းမှာကသူတို့နဲ့ဘာသာမတူတဲ့အယူအဆမတူတဲ့လူတွေရှိတယ်အဲ့လူတွေကတတိတနက်နဲ့နေကြတယ်တောင်ပိုင်းမှာကသူတို့နေတယ်ပေါ့နော်အဲ့တော့ तू อ่ะအဲ့ဒီမြောက်ပိုင်းကို तू อ่ะတိမ်းပြီးတော့မှဒီဗုဒ္ဓသာသနာကို तू อ่ะပြန်ပေါ်အောင်လှုပ်ချင်တာလှုပ်ချင်တဲ့အခါကျတော့သူ့အဖေကို तू อ่ะပြောတယ်ဒီမြောက်ပိုင်းကလူတွေကိုတိုက်ထုတ်ပြီးတော့မှသာသနာပြန်ပေါ်အောင်လုပ်ဖို့ပြောတဲ့အခါကျသူ့အဖေကမလုပ်ပါနဲ့ तू လည်းသူနာနဲ့နေပါစေသူတို့လည်းအေးစိတ်နေနေတာပေါ့နော်အဲ့လိုပြောတာအောင်ဒီကာမဏိကလက်မခံလက်မခံတော့သူ့ရဲ့ငယ်ချုပ်တယောက်ရဲ့မိန်းမအသုံးဆောင်ပစ္စည်းတွေကိုသူ့အဖေကြီးပို့လိုက်တယ်ပေါ့ဗျာပို့လိုက်တော့အဲ့မှာ तू อ่ะကာမဏိရနေပြီเนาะကာမဏိရနေနေပြီးတော့မှာ तू อ่ะဒုဋ္ဌကာမဏိဆိုတဲ့ဘွဲ့ရပါဒုဋ္ဌဆိုတာတော့ဒါကတော့ဟိုရမ်းရမ်းဆိုင်ဆိုင်ပြောတယ်ပေါ့ဗျာဒီလိုမျိုးသဘောတက်ရောက်တာပေါ့ဒုဋ္ဌကာမဏိဆိုတဲ့နာမည်တွင်သွားတယ်ပေါ့เนาะအဲ့ဒီမှာတီတီကူကဘာဟောလဲဆိုတော့ဒီဒုဋ္ဌကာမဏိကဒီမြောက်ပိုင်းကိုတိမ့်တဲ့အချိန်မှာလူတွေအများကြီးတက်ခဲ့တာသူ့ရဲ့အာဟုတူတွေကအများကြီးပဲအဲ့ဒီမှာ तू ရဟန္တာတစ်ပါးကိုတွေ့တာတော့မှာဒီရဟန္တာကိုဥမချပဲနဲ့စားခဲ့တဲ့အစားအစာတွေလည်းရှိခဲ့တယ်ပေါ့နော်ဒါစစ်ပွဲမှာ तू တိုက်နေရတဲ့အတွက်ကြောင့်မဟုတ်ဘူး तू မှာအဲ့လိုအာဟုတူမျိုးတွေရှိခဲ့တယ်အဲ့လူတက်တဲ့အာဟုတူတွေပေါ့နော်ဒါတွေက तू ကတောက်လျှောက်အဲ့မှာ तू ကစိတ်မချမ်းမြေပေါ့နော်သာသနာပြုပြီးတဲ့နောက်ပိုင်း तू စိတ်မချမ်းမြေအဲ့ကိစ္စတွေက तू အမြဲတမ်း၆နှစ်၆နှစ်နေတဲ့အခါကျတော့ဒီသူ့နာမှာရှိတဲ့ဆရာတော်တွေကဘာပြောလဲဆိုတော့ဖျားတယ်ပြောတယ်အဲ့မှာ तू ကမဟာစီရီတော်ကိုတဲတယ်ပေါ့နော်မဟာစီရီတော်တဲတော့အဲ့မဟာစီရီတော်တဲနေစဉ်အတွင်းမှာပဲ तू ကကျမ်းမာရေးနာမကျမ်းဖြစ်လာကျမ်းမာရေးနာမကျမ်းဖြစ်ပြီးတော့မှ तू တေတော့မယ်ပေါ့နော်တေတော့မယ် तू စစ်ပွဲတွေဒါနိုင်နေ तू ဒီမရဏကိုတော့ तू နိုင်အောင်မတက်နိုင်အောင်ဆိုတဲ့အချိန်လေးမျိုးရောက်လာတော့ရောက်လာတဲ့အချိန်မှာခုနပြောခဲ့တဲ့သူ့ရဲ့အာဟုတူတွေက तू နှိပ်စက်နေနှိပ်စက်နေတော့ဒီ तू ပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုအာယုံပြုတ်ဖို့အတွက် तू တရားဟောပေးရပေါ့နော်တရားဟောပြီးတော့ဒီလိုအာယုံပြုတ်ပေါ့နော်ဒီစေတီတော်ကြီး तू တဲနေတော့အာယုံပြုတ်ပေါ့အဲ့ဒါနဲ့ဒီစေတီတော်ကြီးကမပြီးသေးဘူးမပြီးတော့စေတီတော်ကြီးကို तू ကအတုလုပ်လိုက်တာအတုလုပ်ပြီးတော့မှ तू ပတ်ပြီးတော့မှပြတယ်ပေါ့နော်ပြပြီးဒီကြောင်အာယုံယူပေါ့နော်ဒါမျိုးနဲ့ तू ကနောက်ဆုံးတေသွားတဲ့အချိန်မှာဗျာဒါဟို
ဒီကျမ်းနေမှာတော့သူလက်ဖြစ်သွားတယ်လို့ဘာလို့ပေါ့ဗျာเนาะသူအခုသူမဖြစ်တော့ဘူးဒီလိုတရားမျိုးဒီလိုဟာဒီစိတ်ယုံနေမှာဟောခဲ့တာရှိတယ်သူအဲ့ဂျင်းမိတာဒီဘက်ကမင်းဟောလိုက်အဲ့ဂျင်းမိွားတယ်သူကသူအဲ့လိုဒုထာကမဏိလို့သူကဟိုသာသနာပြုမင်းတယောက်သူကဖြစ်ချင်တာဒါပေမဲ့သူ့ရဲ့လုပ်ရတဲ့တရားသာသနာပြုမင်းနဲ့မတူဘဲနဲ့သူကမိစ္ဆာစီအိုက်ဆန်းနေတာပေါ့နော်ရှေ့မှာတော့သ
နောက်ပိုင်းမှာကသူ့ကြောင့်ဒါလူတွေအများကြီးတည်နေရတယ်နော်အဲဒီဟာကိုလည်းသူကခုနကတည်တူဟောတယ်လို့မျိုးဒါဟာသာသနာပြုနေတဲ့အတွက်ဒီလိုလူတွေတည်တာအပြစ်မရှိဘူးဆိုတော့အတွေးမျိုးသူ့ခေါင်းထဲမှာရှိနေရှိနေတော့ဒီဘဲကသူကအဲ့လိုဘယင်ယူးယူးတော့ဒုထကာမဏိတယောက်လို့သူကသူ့ကိုသူတတ်မှတ်နေလားတော့မသိဘူးတတ်မှတ်ကောင်းတတ်မှတ်လိမ့်မယ်အဲ့အဲ့လိုဖြစ်နေလိမ့်မယ်ဘာဖြစ်လို့ဆိုတော့အဲ့တရားကသူ့ခေါင်းထဲမှာဆွဲသွားလောက်တယ်ဒီလိုလူမျိုးတွေကိုဒါဟိုမင်းဆရာတွေကအများအားဒီလိုတရားမျိုးတွေကိုပဲဟောတာပေါ့နော်ရွေချက်ရှိရှိဒီစစ်သားတွေကိုဟောတဲ့နေရာမှာဒါမျိုးကိုလာဟောတာပေါ့နော်ရန်သူကိုဟာအီးတိုက်ရမယ်သာသနာပြန့်ပွားရေးအတွက်လို့ပြောတော့အဲဒါမျိုးဟောတာပေါ့အဲ့တော့ကျွန်တော်တို့ကဘုရားဘာသာကငြိမ်းချမ်းစွာနဲ့သာသနာပြန့်ပွားစေခဲ့တာဒီလိုမျိုးဟိုကျွန်တော်တို့မြတ်စွာဘုရားလက်ထက်မှာသာသနာကိုဖြန့်တဲ့အခါမှာကျွန်တော်တို့သာသနာကသွေးမြေမကျခဲ့ဘူးเนาะဒါတမိုင်းကောင်းမှာရှိခဲ့ပြီဒါဘုရားဘာသာမှာအဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးတွေလုံဒီသွေးစွန်းမှာသာသနာပြန့်ပွားရမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုအရှိလေပိုင်းမှာဖြစ်နေတဲ့ဒီအဆုံးရောက်တွေနဲ့အတူတူပဲဖြစ်သွားမှာပေါ့เนาะအဲ့တော့ဒီဘက်ကဒီလိုမျိုးဖြစ်နေတာပေါ့เนาะသူကိုယ်တိုင်ကသာသနာပြုမင်းဟန်ဆောင်နေသူ့ကြောင့်လူတွေအသက်ပေါင်းများစွာတည်ဆုံးနေရတယ်တကယ်တမ်းဆိုလို့ရှင်အဲ့ဘေးကိုကျွန်တော်တို့ကပြည်သူတွေတတ်တာရောเนาะနောက်ပြီးတော့တမရောမှာရှိနေတဲ့စစ်သားတွေပြုံးတိမှုရောဒီဘဲကိုအဲ့ဒါတွေနဲ့တရားဆွဲပြီးကျိုးစင်တင်ရမှာဒီရဲ့ကနော်သူ့ကြောင့်ဒီတမရောသားတွေအများကြီးပဲနော်ဒါကြောက်ဆုံးကုန်နဲ့တိတ်ဆုံးကုန်နဲ့မိသားစုတွေဘဝတွေပြည့်ရတယ်နော်သူဘလောက်ပဲရှိမှဒီလိုမျိုးအယူထားပြီးလုပ်နေပြီသူကမိစ္ဆာတယောက်ဆိုတာပေါ်လွင်နေတယ်ပေါ့နော်ဒါလေးကိုပြောချင်တာပါနော်အဲ့တော့ရီရတယ်ပေါ့နော်လက်ကမ်းဒီရက်တော်မှာလုတ်ပါတမရသားပေါ့နော်လုတ်ပါတမရသားသူ့ကိုသူအဲ့လိုမျိုးယူနေတဲ့အကြောင်းလို့ဒါပြောချင်တာပါအဲ့တော့ तू ကအဲ့လိုယူနေပြီမဲ့သူ့ရဲ့စစ်တီတွေကို तू ဘယ်လောက်ထိပံ့ပိုးနိုင်လဲဆိုတော့ဘာမှမပံ့ပိုးနိုင်ဘူးเนาะသူ့ရဲ့စစ်တီတွေကရှေ့မှာเนาะအတုံယုံကြဆုံးနေเนาะအဲ့ဒါကိုဒီကိုသူ့ရဲ့ကောင်းဆိုတဲ့ချင်းမိပြီးတော့မှလက်နဲ့မချလဲကောင်းနေအများကြီးတည်ရတယ်အဲစစ်ကူပေးလာဆိုစစ်ကူလည်းမပေးဘူးလေချောင်းကူညီပေးလာဆိုလေချောင်းကူညီမပေးဘူးเนาะဒါမျိုးတွေပေါ့เนาะအဲ့တော့ဟိုတနေ့ကတော့ကျွန်တော်တို့ရေဟုတ်တယောက်ပေါ့နော်ရေဟုတ်တယောက်ကြဆုံသွားတဲ့ဟာလေးကိုကျော်မျိုးမင်းကသူရဲကောင်းအဖြစ်တင်စားထားတာရှိတယ်အဲ့ဒါလေးတစ်ချက်ကြည့်လိုက်အောင်ဟုတ်တရင်လေးစပြောမယ်ဆိုတော့ကျွန်တော်ဂုံပြူထိုက်ပွဲပုံပုံတူရဲ့တရင်နဲ့စပြောပါမယ်ဂုံပြူထိုက်ပွဲလေးစားပွဲပုံပုံတူရဲ့တရင်စပြောပါမယ်အခြားလူတော့မဟုတ်ပါဘူးနော်ရေဟုတ်နေလင်းဟင်းဆိုတဲ့ပုံပုံပါရေဟုတ်နေလင်းဟင်းဆိုတဲ့ပုံပုံသူ့တော့ကျွန်တော်တို့ဘာပြောဂုံပြူထိုက်ပွဲပုံပုံဖြစ်နေဂုံပြူထိုက်ပွဲပုံပုံအဖြစ်နေကျွန်တော်ကတော့ဒီညနေဂုံပြူပါတယ်ရဲ့ဦးနေလင်းဟင်းကဆွန်ပရာဗန်ယက်စကမ်မှာမြို့ရဲ့ယက်စကမ်မှာတာဝန်ကျတဲ့သူပါအဲ့မှာတေးချင်းရှင်ချင်းဆိုတာအလောပပလေးပဲကျွန်တော်တယ်အလောပပလေးပဲလက်နှချပြီးတော့အလံပြူထောင်းလိုက်ရင်ရှင်ချင်းအသက်ရှင်မယ်ရှင်သန်ကျန်ခဲ့မယ်ဆိုတာသိကြတယ်အသက်သာအသေးခံမယ်ဒီကောင်လေးချင်းမှာငါလက်နှချဒူးတော့လက်နှချတဲ့အကြောင်းမရှိဘူးဆိုတော့ခံယူချက်မျိုးနဲ့တခါတည်းတေးသည့်အထိနောက်ဆုံးအချိန်အထိအသက်ပြည့်ပြီးတိုက်သွားကြတဲ့ပုံကိုဒီလိုပုံကိုတွေနဲ့ကျွန်တော်တို့နိုင်ရှင်ကြည့်မယ်ဆိုရင်ကျွန်တော်တို့တော်တော်များဘယ်ဟာကသူရဲကောင်းဘယ်ကောင်းကသူသေးဘောကြောင်တဲ့လူဆိုတာပေါ်သွားတာပေါ့နော်ဘယ်ဟာသေးရဲကောင်းဘယ်ဟာသူရဲကောင်းဘယ်ဟာသူသေးဘောကြောင်လို့ဆိုတာပေါ်သွားတာပေါ့လက်နှက်ချပြီးရှောင်ထွက်သွားတဲ့ကောင်သေးဘောကြောင်တဲ့သူလားသူရဲကောင်းလားဒါမှမဟုတ်အသေးခံပြီးတိုက်တဲ့လူကိုမယူရဲဆန်တယ်လို့ခင်ဗျားတို့ပြောချင်တာခင်ဗျားတို့တစ်ဖက်ကတိုက်သူလို့တွေးလို့ရတယ်ခင်ဗျားတို့လည်းတွေးချင်သူလို့တွေးပါမယူရဲဆန်တယ်လို့ပြောချင်သူလို့ပြောမယူရဲဆန်တာလည်းပုံမိုက်တယ်နော်မင်းပြောသလိုပဲသူပြောသလိုပေါ့ဗျာတည်ခြင်းတရားနဲ့ရှင်ခြင်းတရားကအလောပပလေးပဲခြားတာမှန်တာပေါ့တန်ဖိုးရှိစွာတည်မလားတန်ဖိုးမဲ့စွာတည်မလားဒါကိုစဉ်းစားရမှာလေလူဆိုတာတော့ခံရက်တွေရှိကြတာပဲเนาะကိုယ့်ရဲ့ယုံကြည်ချက်တွေရှိတယ်အဲ့ဒီယုံကြည်ချက်တွေကမှန်ကန်သောယုံကြည်ချက်ရှိဖြစ်ဖို့လိုတာပေါ့เนาะကိုကဒီအရေးကိုအတေကန်တိုက်တယ်အတေကန်တိုက်ဖို့တန်ရက်လားဆိုတာအရင်စဉ်းစားရမှာအဲအခုဒီစက်ပွဲဟာလေကိုယ့်တိုင်းဒီကောင်းစားရေးအတွက်လားဘသူအတွက်လားဆိုတာကိုအကားကနာနာသိဖို့လိုတယ်ဒါမျိုးမသိပဲနဲ့ခေါင်းထဲမှာခုနပြောတဲ့မင်းပြောသလိုသူရဲကောင်းချင်းပေါ့နော်မင်းပြောသလိုသူရဲကောင်းချင်းပေါ့မင်းတို့မြှောက်ပေးနေတဲ့ချင်းတွေပေါ့မင်းတို့ကိုယ်တိုင်လည်းထွက်မတိုက်ဘူးနော်လူတွေကောင်ရှောက်ပြီးတော့မှအခန်းထဲကနေလိုက်မြှောက်ပေးနေတဲ့ခေါင်းတွေရဲ့ချင်းမိတာပေါ့နော်အဲ့
အဲ့တော့ကိုကိုသူရဲကောင်းအဖြစ်ခံပြီးတော့ခုနပြောတဲ့အလှော်ဘာဘာလေးမှာတေဆုံးသွားတာပေါ့အဲ့တော့ဘာဖြစ်လဲဘာဖြစ်လဲတေသွားတာပေါ့တေသွားတာပဲရှိတာပဲเนาะမိသားစုဒုက္ခရောက်တာပေါ့เนาะနိုင်ငံတကာနဲ့တို့ကဟိုပြပစစ်ကိုဆင်နွှဲနေရမှာပေါ့ပြပစစ်ကိုဆင်နွှဲလို့ရတော့ကွာမင်းတို့ဒီအခုဒါစစ်မှုထမ်းဥပဒေပြဋ္ဌာန်းစေရအောင်မလို့လူတန်းကခဏလေးပြေးသွားလိမ့်မယ်ဟုတ်တယ်မလားအဲ့တော့ကိုတိုင်းသားအချင်းချင်းဖြစ်နေတဲ့ပြဿနာမှာเนาะနိုင်ငံကြီးကိုနိုင်ငံကြီးနီးလန်းနဲ့မဖြေရှင်းဘူးလက်နက်ကင်ကြီးအကျန်းဖတ်တယ်လက်နက်ကင်ကြီးအနိုင်ကျင့်တဲ့ကိစ္စမှာဒါမခံနိုင်လို့ပြန်တိုက်ကြတာလေအဲ့ဒီနေရာမှာဘသူကအမှန်ဘသူကအမှားဆိုတာတော့တေချာခွဲခွဲခြားခြားသိလို့ရှိရင်သူရဲကောင်းဖြစ်တာတန်တာပေါ့အခုကဘာမှမသိပဲတေးလိုက်ရတယ်ပေါ့ဘာသူရဲကောင်းမှမဟုတ်ရှောက်ပြောနေတယ်နော်ဘာသူရဲကောင်းမဟုတ်လက်ကမင်းအဲ့စစ်သွေးကြွဟာလာမင်းတို့ရှောက်မြောက်နေတယ်ဗျဒီအခန်းထဲမှာထိုင်ပြီးတော့မှမင်းတို့ကောင်တွေမင်းတို့ကောင်တွေထွက်တိုက်ပါလားမင်းတို့တွေထွက်မတိုက်ပြန်နဲ့မင်းတို့ကရှောက်ပြီးတော့မှလူအသက်တစ်ချောင်းကိုအစကလေးကနေသူရဲကောင်းဆိုတဲ့စကားနဲ့ဟိုသူရဲကောင်းဆိုတဲ့စကားနဲ့မင်းတို့ရှောက်မြောက်ပေးနေတယ်နော်မင်းတို့သူရဲကောင်းစကားဆိုတဲ့စကားနဲ့ရှောက်ပြီးတော့နော်လူတွေကိုလှည့်စားပြီးလူအသက်တွေကိုမင်းတို့တန်ဖိုးမထားပဲနဲ့ရှောက်ပြီးမြောက်ပေးနေတကယ်တမ်းဆိုမင်းဘာကိုပြောပါလားနော်မင်းဘာကလေစစ်သားပြုံးတီးမှုနဲ့မင်းဘာကတရားစွဲခံရအောင်မသိလားနော်တတ်မတော်ကိုဖြတ်စည်းမှုနဲ့မင်းဘာတရားစွဲခံရမှာကျွန်တော်ကတော့ဒီနေရာမှာရဲအုပ်နေလင်းဟိမ့်ပေါ့နော်သူ့ကိုတော့ရှင်းရှင်းပြောရအောင်ခင်ဗျားတို့ကြိုက်သလိုပြောကျွန်တော်ကတော့တကယ်လို့ဒါကသူရဲကောင်းစိတ်တက်လို့ကျွန်တော်ပြောပါစီဘဝကလူတယောက်တခါပဲတည်ရတယ်တခါပဲတည်ရမှာသူရွေးချယ်သွားတာတည်ဆုံးခြင်းတရားကိုဂုံတိတ်ခါရှိရှိနေရဲရဲဝံလက်နဲ့မချပဲနဲ့တည်ခံလိုက်ပဲဆိုရင်ဘယ်နေရာကဂုံတိတ်ခါရှိတာဘယ်နေရာကဂုံတိတ်ခါရှိတာပြောသားမှာဘယ်နေရာဂုံတိတ်ခါရှိလို့ဘာဂုံတိတ်ခါမှမရှိဘူးမင်းအောင်လိုက်သူတိုက်ပြီးနေတယ်ဒီတိုက်ပွဲမှာမင်းချနှင်းခံနေရတာစစ်သားတွေရဲတွေကလာအောင်မယ်နောက်ကြလို့ရှိရင်အဲ့ပါနောက်ထပ်ပူဇော်တစ်ခုလာလိမ့်မယ်နော်ကျောင်းဆရာမတွေချနှင်းအောင်မှာကျောင်းဆရာမတွေကျောင်းဆရာတွေပညာရေးဝန်ထမ်းတွေချနှင်းအောင်မှာဘယ်နေရာဂုံတိတ်ခါရှိရလူတကာလူအသက်တွေကိုတန်ဖိုးမထားဘဲနဲ့ရှိမှာဖះတကာအရောင်ဆောင်ပြီးတော့မှလူအသက်တွေကိုချက်ကလေးငှက်ကလေးလို့ငါတေးတာမဟုတ်ဘူးဆိုပြီးတော့မှဟမ်သူ့ရဲ့အသက်အိုးရင်စီစဉ်ကိုကာဝေးဖို့တိုက်နေတဲ့တိုက်ပွဲကဂုံတိတ်ခါရှိလို့လားစိတ်ဓာတ်နဲ့အသေးခံသွားပါလေအဲ့ဖြစ်စဉ်ကကချင်ပြည်နယ်ဆွန်ပရာဘန်မြို့နယ်မှာဖြစ်သွားပါလေအဲ့မြို့နယ်မှာရှိတဲ့မြို့နယ်ရဲမူဝင်းကိုဆိုတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ပါဝင်ရဲတပ်ဖွဲ့73ဦးကလက်နက်ချတယ်လက်နက်ချပါလေဟိုကလာတိုက်တော့မတိုက်ရသေးဘူးလက်နက်ချလိုက်တယ်73ဦးကလက်နက်ချတယ်အဲ့တော့ရဲမှုအဆင့်ရောက်သွားတဲ့ပုံကိုရဲမှုအဆင့်ရောက်သွားတဲ့ပုံကိုဝင်းကိုရဲမှုဝင်းကိုတဲ့လူဟာတဘွားမှာတစ်ချိန်ပဲတည်မယ်တစ်ခေါက်ပဲတည်မယ်အဲ့ချိန်မှာကိုရွေးချယ်ရယုံကြည်ရလုပ်တဲ့အခါမှာ तू ဟာလက်နက်ချအရှုံးပေးဖို့အစဉ်အမြဲပြင်သွားတယ်အေးအောင်အဲ့ဒါအရှုံးပေးတာမဟုတ်ဘူးအသက်ကိုညံနေမွေးတယ်လို့ခေါ်တယ်နော်ငါလေးရဲ့အသက်ကိုညံနေမွေးတာမင်းပြောသလိုပဲအသက်ကနှစ်ချောင်းပေါ့တစ်ချောင်းပဲပါတယ်အလွာဘာဘာလေးပဲချတာနော်အဲ့ဒါမှန်ကန်တဲ့ဆုံးဖြတ်ချက်ကွာအဲ့တော့လူဘွားမှာအသက်ရှင်နေကြိုက်တာလုပ်လို့ရတယ်နော်တန်ဖိုးမွေးဆိုတာတည်ဆုံးခြင်းနဲ့တန်ဖိုးရှိဆိုတာအသက်ရှင်ခြင်းကပို့ပြီးတော့မှမြတ်တယ်ကွာငါညီရနော်ဆိုတော့သူ့ရည်ရွယ်ချက်ပဲအဲ့တော့ကျွန်တော်ကတော့ရဲမှုဝင်းကိုနဲ့ရဲအုပ်နေလင်းဟိန်းကိုပြောပါဆိုရင်ခင်ဗျာစိတ်ဓာတ်ခံယူချက်ယုံကြည်ချက်နဲ့တကယ်ဂုဏ်သိက္ခာရှိမှုသူရဲကောင်းစိတ်ဓာတ်ဆံမှုကရဲအုပ်နေလင်းဟိန်းမှာအပြည့်အဝရှိပြီးတော့ရဲမှုဝင်းကိုကတရားဘောကြောင့်သူဖြစ်တယ်လို့ပဲကျွန်တော်တော့တခါလဲကမွန်းတက်ပေးလိုက်ပါတယ်နာမည်တက်ပေးလိုက်ပါတယ်နော်အဲ့တော့ဖြစ်စဉ်ကရှေ့ရက်နေ့မှာကြီးကျယ်တိုက်ပွဲတွေရှေ့ရက်နေ့မှာလာတယ်ဟိုရှေ့ရက်နေ့မှာဖြစ်တယ်ပေါ့ဗျာရှိရနေမှာရဲမှုဝင်းကိုအပါအဝင်အဲ့ဒီရဲတပ်ဖွဲ့73ဦးက KIA ပူးပေါင်းတပ်ဖွဲ့မှာလက်နက်ချအလတ်အညံ့ခံတယ်အဲ့ဒီအချိန်မှာရဲနေလင်းဟိန်းဆိုတဲ့နေလင်းဟိန်းနဲ့ကျန်တဲ့300ကိုဗျအဲ့ဒီ300ကလုံးဝကျွန်တော်လက်နက်မချနိုင်ဘူးဆိုပြီးတော့ပေပြီးတောက်ခံတယ်အဲ့တော့နေလင်းဟိန်းကတောက်ခံရတဲ့မတ်လ14ရက်နေ့ညအထိသူရေးနေတာကိုကျွန်တော်ဖတ်ပြမယ်နော်သူရေးနေတဲ့ညသူရေးတာကိုကျွန်တော်ဖတ်ပြမယ်လွန်ခဲ့တဲ့ဟိုမတ်လ14ရက်နေ့မှာသူကရေးတယ်14ရက်နေ့14ရက်နေ့73ရက်နေ့14ရက်နေ့မှာရေးတယ်သူကဘာလဲဆိုတော့လူ300နာမည်ပဲအဲ့ဒီ300နာမည်ရေးထားတယ်ဇော်တန့်မောင်မောင်မောင်တိုင်းကျော်ပလောက်ဒီအဲ့ဒီ300ပဲကိုနာရှိနေတော့အခုလိုဖြစ်ဆိုလို့ဖြစ်လာတဲ့အကြောင်းမရှိဘူးလေရက်တဖွဲ့ဝင်အတွက်အရန်ဝန်းနေတယ်ဆိုပြီးသူကရေးတယ်နောက်တစ်ခုကထပ်ပြီးရေးတယ်မြိုင်တော့ကမြို့နယ်မှုနဲ့ဆိုရင်အခုလိုတွေဖြစ်မှာမဟုတ်ဘူးတဲ့ပါသွားတဲ့ငါတပည့်လေးတွေဘယ်ဘဝမှာရောက်နေပြီလေတဲ့နော်နောက်တစ်ခုကဘာထက်လို့ဆိုတော့ငါက68တူရမြို့နယ်မှုက60တူရစိတ်တက်ချင်းတူမယ်ထင်လားထင်ထားတာတဲ့အလန်နိုင်တဲ့ငါပဲကျန်နေတဲ့သူခံချတာတော်တယ်နဲ့နော်နောက်တစ်ခုကခင်ဗျားတို့ရဲ့သားနင်တို့ရဲ့လင်တွေကရဲဖြစ်နေရင်ငါစကားနားထောင်ဖို့ပြောထားတယ်ဒီပြင်လူစကားနားထောင်ပြီးတော့လက်နဲ့ချသွားပြီးမှကျမတို့ကြပြန်မှလည်းလာမင်းနေတယ်သိချင် KIA ကိုသွားမင်းနေတယ်တစ္ဆာမရှိတဲ့ကောင်တွေကြောင့်ငါစိတ်ဝင်စားဘူးလို့ဆိုပြီးတော့သူ့မယားတော့သူ့မယားတော့အဲ့မှာလက်နဲ့ချသွားတယ်နော်ရဲမှုရှိကိုသွားပြီးတော့မေးရအောင်ပါနော်စောက်ယူရဲ့ဒီကောင်ကရှောက်ပြောနေတာရဲနေလင်းကတင်ထားတယ်နောက်ဆုံးကဘာထပ်တင်ထားလဲဆိုတော့ तू ကလေကြောင်းပစ်ကူတဲ့ဆိုသူခေါ်တယ်လေကြောင်းပစ်ကူတဲ့သူ Facebook post တယ်လေကြောင်းပစ်ကူတဲ့နောက်တော့ထပ်ရေးတယ်နောက်တော့နှစ်နာရီကျော်ပြီတဲ့တောင်းခံပေးထားတာငါတိုင်းပြည်အတွက်တာဝန်ကြီးခဲ့ပြီ
Now, so now, now, so you did, Tamaro, Sally, and also you are aro. Lina, she is a Sally to Jong with you are. Yes, she ain't up by Savi to Sadamiaro. General Legion, also Gini, the Aro, this own Oliver. Lina, she is a to the young people call it Siku, Tatama to choose Archie. Two, who we will allow to tell him, not so to at the big one. This over. I know so Gini do that, Lena Chavi, who live on to Yadi, and I met to each other, they so genius with you are. General Halle Kanaka will be at the Chowning about him today. May Balu Gawiam. May Blau don't Johnny do Gawiam. May Sadario Chamberton, yeah, no? Hello, Carua, Ari, Carol Gawiam at the Chandra, Carol at the Chandra, Sadu Levido, the year at Tadishia, Carol Kodika G. Machiba. May, Sikuru, Madonna, may, two, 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 Gawibu, at the Chong Levido, my Gawiam at our machine. I drove a Kodika G. Yam, ha, John, you may. Throw away one here, huh? Me and Bagisa Gawa be a maro. Me and Dime will block on it all. Hm? Gawa be nine, I'm a Gawa be nine, and me or Lulula let to Awan Shiela. To Ayelula. Hm? Oh, Tamro, Jetta for one way. Manitale, Sheffield a common. Sheffield a common. 5 year Colonel Dora, Colonel Shavi, Condica, and Somadoya Shavi, Dime you at the Bidoa. Eh, Ravi, no? Good a bama do mobi nine, eh? ကောင်းဆောင်တရားအောက်မှာတာဝန်ထမ်းဆောင်ရခုလူတည်ဆုံးသွားတာဟာဘုံယူစရာလားကွာဟမ်ဘုံယူစရာလားဘာတူတွေ့လဲတူတန်ရဲ့လားတန်ရဲ့လားမင်းတို့အရှောက်ပြီးတော့ခန်းနေရနေရှောက်မြောက်ပြီးတန်ဘူးကွာเนาะချနေနေတာเนาะရဲတဖွဲ့ဝင်တစ်ခုလုံးရဲတဖွဲ့တစ်ခုလုံးစစ်တပ်တစ်ခုလုံးကိုဒီမင်းအောင်နိုင်ငံချနေနေတာကွာเนาะရှေ့မှာတော့ဖျားတဲကျောင်းဆောက်ပြီးတော့မှလူမြင်ကောင်းအောင်ရှောက်လို့ပြီလူတပ်ပေါ
တရားမရှိဘာသူရဲကောင်းမှမဟုတ်ဘူးငကြောင်နော်ငကြောင်ကြောင်တာဗာလေတိုင်းပြည်အတွက်ဆိုတဲ့ဂျင်းနော်သူရဲကောင်းဆိုတဲ့မင်းတို့ပြောနေတယ်ဂျင်းအဲ့ကောင်အဲ့ဂျင်းမိသွားတာနော်ယုံကြည်ချက်လည်းမမှန်ဘူးခံယူချက်လည်းမမှန်ဘူးနော်အဲ့ဒါကြောင့်ဒီကောင်ဒီဘဝရောက်သွားတာအဲ့တော့ခုနရေးမှုယုံကြည်ချက်မှန်ခံယူချက်မှန်မှန်လို့အသက်ရှင်ခွင့်ရတယ်အဲ့အတွက်ကြောင့်မလို့မိသားစုနဲ့ဘဝကိုရှေ့ဆက်လို့ရတာဒါအဖြေရရှင်းရှင်းလေးပဲမဲ့လက်တွေ့ကြကြဘောအောင်စဉ်းစားစမ်းပါကွာ။နော်မင်းရောတည်ရဲလို့လား။မင်းလည်းမတည်ရဲဘူး။နော်အဲ့တော့သူများကတည်ဖို့လျှောက်ပြောနေတယ်နော်။ဟုတ်ပြီဟုတ်ပြီ။ကြော်မျိုးမင်းကိုအဲ့လောက်ပဲ။အဲ့တော့အဲ့လိုမင်းအောင်နိုင်ကအဲ့လိုခြာနင်းနေတယ်။အနေထားမှာဒီသူတွေကိုလည်းခြာနင်းနေ။နောက်ထပ်လာပြန်ပြီအခုနော်။ကျောင်းဆရာပညာရေးဝန်ထမ်းတွေကျောင်းဆရာတွေကျောင်းဆရာမတွေခြာနင်းဖို့အတွက်လာပြန်ပြီ။ဘာလဲဆိုတော့ဒီကိုကစစ်ဖြစ်နေတဲ့နေရာတွေမှာပါပါတယ်မကွေးလို့စကိုင်းလို့ရှမ်းလို့မှာတွားပြီးတော့မှာဒီနေရာတွေမှာကျောင်းဆရာဆရာမတွေကအာသုံးလုံးတွားတင်ဖို့အတွက်ပညာရေးဝန်ကြီးဌာနကလျှို့ဝှက်စာထုတ်တယ်တဲ့နော်လျှို့ဝှက်စာထုတ်တယ်တဲ့အဲ့တော့အကုန်လုံးအုပ်တောင်းနေဖြစ်ကုန်အဲ့တော့စဉ်းစားကြည့်ကြာဒီလောက်ကျွန်တော်တို့တိုင်းပြည်မှာ89ရာခိုင်နှုန်းတော့ကမငြင်းကြတော့ဘူးနော်28ရာခိုင်နှုန်းကတော့ခုနဟိုကပြောပါလိမ့်မယ်နော်ဘူရှယ်လေးပြောလိမ့်မယ်နော်အဲ့တော့ဒီသူအာဏာပိုင်အဖွဲ့အစည်းတွေမှာတစ်ခုခုပေါ့နော်တခုခုဒီဝန်ထမ်းနေရှိရနေတခုခုညှစ်ချင်လို့ရှင်သူကဝန်ထမ်းရှိရပဲဖြစ်ဖြစ်ပြည်သူရှိရပဲဖြစ်ညှစ်ချင်ညွှန်ကြားချက်တခုအမြဲတမ်းထုတ်တယ်အဲ့ညွှန်ကြားချက်ပုံမှာအမြဲတမ်းသူတို့ရဲ့အကျိုးစီးပွားအတွက်ရှိတယ်အဲ့တော့များသောအားဖြင့်လူတွေမလုံချင်တဲ့အရာအခုလိုစစ်မှုရန်ဥပဒေလိုဟာမျိုးအခုလိုဟိုတွားပြီးတော့မှအာတုံးလုံးတင်ရမယ်ဆိုတဲ့ဟာမျိုးဒါတွေကဘယ်သူမှမတွားချင်ဘူးမတွားချင်တော့ဘာတွေဖြစ်လာအောင်လဲမတွားချင်တဲ့အလျောက်မတွားချင်တဲ့အနေထားပေးရမယ်ဒီလိုမျိုးတွေပေါ့နော်ရှာစားကြတာပေါ့နှီးမျိုးစုံနဲ့ရှာစားတာအဲ့တော့အဲ့ဒါကိုကိုရှယ်လေးကနေပြီးတော့ဒီကျွန်တော်တို့ပညာရေးဝန်ထမ်းတွေကိုနန်းစီရံတွေပေါ့ဗျာနော်ပညာရေးဝန်ထမ်းတွေကိုအခြားအနေနဲ့ကိစ္စကိုပြောထားတာရှိတယ်အဲ့တော့ PDF တွေကလည်းနန်းစီရံဆိုပြီးတော့ဖန်ခံမယ်အဲ့ကြလို့ရှိရင်ဒီကောင်တွေကအော်အုံးမယ်အာပညာရေးဝန်ထမ်းတွေကိုဘယ်လိုလုပ်ပါတယ်ဘယ်နဲ့ပါညနေပါဆိုပြီးတော့ကဘာကိုလွှင့်အောင်မယ်ယိုးနေပြရတာနော်အဲ့တော့ကိုရှယ်လေးရဲ့ဗီဒီယိုလေးကိုကြည့်လိုက်အောင်ဆိုတော့ပေးခြင်းနဲ့ message ကတလောက်မလုံးဂျုံတဲ့ကာလမှာဒီလိုလုပ်ရသလားလို့ဆရာဆရာမတွေအကုန်လုံးတော့ဒီကောင်းနေပြုတ်ဝဲညွန်ကြားပြီးတော့အခုတွားကြရမယ်တဲ့အာသုံးလုံးတဲ့အော်ဗမာပြည်မှာအဲ့လောက်အာသုံးလုံးအရေးကြီးနေလားကွယ်ဟမ်ဗမာစာတီဒုစာမင်းတို့ပြောတာငါလက်ခံပါတယ်မင်းတို့အတိုင်းနဲ့ငါပြောမယ်ဒါနဲ့မင်းတို့စစ်ဘုံချုပ်တာသမီးတွေမင်းတို့တာသမီးတွေအကုန်လုံးနိုင်ငံသားမှစာသွားတင်နေတာဓမ္မစာတီဒုစာလားကွာဟမ်ဗမာနိုင်ငံထဲမှာပဲနီးဗမာပဲရေးဗမာပဲပြောကွာကဲပြောလိုက်ပြောလိုက်ကိုကြီးလေးပဲပြောလိုက်တော့သူများတွေကိုလိုက်ဒုက္ခပေးတာတလောက်မလုံးချုံမငိမ့်ချမ်းတဲ့ကာလမှာဆရာဆရာမတွေကထိုးကြွေးတာ
Aku tu tujuh dah kau ni. Aku Rohingya ni yo, Bengali ni yo, aku lo. Nyene, yuk dan jiri tuan ni le nyene apa? Sao nyene lo tanya kau? Sao tu ni zaman macam? Menu kamera macam ni kan jua, biar aku tak kau je mau ni be. Nyeo ni ni, mana biar? No, acing rata ya jure kau ni wajib biar cium pi. Bah kau ni mana mesti dong kau, ngah menu senyap de. Menu nyaya caya lagi. Tenet, every time di jual ni, saya senyap ya. Tena aku siapa mari, toka milih yau. Melonjong ni kalah jima. Lonjong hule ma pina. Tu pina melonjong nahu. No, boleh awal lagi, boleh lagi. Di tenya itu ni sudah kau, dia kau sah pa, dia kau ngapa, dia kau sah lah, wah lah ni, ngah tenet biau me. Tiri, jangan lu tiri. Solo, tadi mianlo ni dia, tadi itu duka pira, tetap mian ni dia. Mian apa? Mian. Kau bimbo, terlalu sulit. No, aku awal ni dia, hadir yang macam. Okay. Pipian, kerana lu tetap cini sulit dia. Solo, anak tercek, pira, kau ni jauh ni bongje, jangan cina, jangan yutan dia ni. Kamiaru bongje lah, bong macam je kena yutan jangan macam. Kamiaru bongje bi yutan lah si. Alah jangan ubah pihon biar leh solo. Poni jauh ni dene mana? Tapi bong ni aku ni ni lulu, ha? Cita ni apa yang aku ni? Manusia sekarang ni sahaja. Bicara macam apa dia? Tapi bunga bata, sinji muda, kongkak siu ni. Manusia ni kaya apa lagi? Sekarang lupa ni. Hmm. Manusia awak seni ni? Hmm. Okay. Tapi apa? Paya gong terbiro, siapa kah ni gong lupa? Dah dah lemah cipta muka. Paya segan sedi cari we. Aku menurut tanya mata kare, mau mau ni bermaya yang ni dalam sura usah ngaten biu menurut. Ha tanya dia macam suni jar, ha puni jar ni macam tanya yuan, ha bayi le di ni. Belum lupa gong ni, kau siapa sih dong la? Kau pilih ni dia tengah dah le sura. Di kong kong tujuh ni, di kong tujuh lah, di kong lu bangun ni dia kong jam, ada jauh jauh, kau melu sit, tang tanah jauh ni jauh kong dah tu, dah eh, air kong jam, air kong lu bangun mesti lor, faham tak? Jangan di dia kalau beli, a kong tak a kong sian lor, kau melu ku jantung tu teli ni ku, sekarang tu teli lagi tak air kong jam, air kong lu bangun bau zon ni lu bau zon lu kah beli. Di kong ah lu tadi ku duka beli ku mui pala dek kong. Mana? Di kong lu kong kong dah teja babi. Ti ni dek lau ni. Kena lu atas di bia. Kong sang kong di awsun, terlu mau puli. Kena apa lor? Federal tuah mesu. Tengin hari le federal berpion le. Kena masau mai yau ni. Apa yau ni sok mau kong tema ponai na. Dah sih ni lah be. No, tengin hari le federal. Kena apa le federal lu berpion le ni. Ha? Aku jaro sekoin se la le. Menu piao buang. Siapa baru mama kau menu kadang menu anak wuyu lala. No, baru mama kau menu bapa menu anak wuyu lala. Eh, hujan ni di usah tanya mai tanya. Eh, mama menu jauh jauh makan ni anak datang lagi dah berhati dah. Hebat lah. Hujan dah hari le cuci lah, hebat. So, ngaruh duduk tu piao ni. Tepat mama lagi. No, tak kore tu. Ngah kau ya kau jang piao ya jang ni macam. Tang tu bidah, dan ini li awu nyezau macam, siapa yang kau ni dah sa nyusu bido, luriu duka peni lekong, peni tu, mati siu dek, mati aye, ari ma, me paralyze bawa, lipya panen le, menu cungu cungu, ngapio bi, ngapio mana, ngau dek kalau gua masa aku serius bawa, ngau sahaja pun jang laji li, menu siaroi dong di mata bu dek kau. Apa pun jang ni, Bangladesh malah ngah sah tapi, hari biasa, jodoh lulu, jang tu lulu, bodoh lulu ni, apa kau ni malah mesti, suruh aku siapa mari tu di kat biasa no, siapa mari aku lupa tuan macam ni yau, jang, kepanwai mino balu kebau cinyare, eh siapa duri upanwai, jang apa duri upanwai, siapa apa duri upanwai, apa ngah mino tujuh lah, okay, mino tujuh ni lah. Menu tujuh dah, aku siapa siapa mak leh yau. Biar nak aku menu tak tujuh ni, no?
ดาจีก็တော့ညာလွန်းတယ်ဘုเจ้าမှုကြီးမြောက်လိုက်ခမောက်ကျွန်တော်respectfully စကားပြောမယ်ခဏဒီကိစ္စရက်တန်းကရမရက်ရင်ခမောက်ကျွန်တော်တိုက်โอเคကျွန်တော်ပက်ပက်နေနေတိုက်ခမောက်တလောက်ပဲအားလုံးကျေးဇူးတင်ကျွန်တော်ကိုယ်ချက်လေးပါဟုတ်တယ်တိုင်ငံလုံးမှာရှိသမျှလူတွေเนาะစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်အောင်တကယ်ဒုက္ခအပြီးဆုံးလူများဒီလူကတိလား ဘလို့မှတူရမျက်နှာကြက်တည်မရှိဘူးရတယ်တကယ်ဒုက္ခအပြီးဆုံးเนาะအဲ့လိုလူမျိုးပြအဲ့တော့ဟုတ်ပြီကျွန်တော်တို့နောက်ထပ်ဗီဒီယိုဖိုင်လေးတစ်ခုတော့ကြည့်လိုက်အောင်အဲ့ဒီဗီဒီယိုလေးကဘာလဲဆိုတော့ခုနကကိုယ်ချက်လေးပြောသလိုပဲထိုးကျွေးတဲ့ဗီဒီယိုဖိုင်ပေါ့ဗျာထိုးကျွေးတဲ့ဗီဒီယိုအဲထိုးကျွေးတဲ့အကြောင်းပေါ့เนาะဒါကိုအဲကော်မန်ဒီထောနာမီဒီယာနေပဲကော်မန်ဒီတယောက်ကပြောထားတ
ောက်လာပြီပြည်သူတွေကိုလှည့်ရောက်လာပြီเนาะပြည်သူတွေပဲလှည့်လာပြီเนาะတနိုင်ငံလုံးကိုပတ်ပြီးတော့ຫມွေပြီးတော့မှာမီးရှို့ဒုက္ခပေးနေတယ်လူရတကယ်ပြောတာတနိုင်ငံလုံးပူလောင်တော့ကနေဒီလူကကျွန်တော်တို့အနည်းနဲ့အမြန်ကျွန်တော်တို့အနည်းနဲ့အမြန်မဟုတ်ပါဘူးအမြန်ကိုကျွန်တော်တို့ရှင်းပြမှာဖြစ်မှာเนาะရှင်းထုတ်ပြမှာဖြစ်မှာဒီလူကတော်တော်အခြေအနေစိုးနေပြီเนาะအဲ့တော့ဦးစေးစံကြီးရဲ့ခေါင်းစဉ်တွေကဦးစေးစံကြီးရဲ့ထိုးချေခံရတဲ့စစ်သားတွေအကြောင်းပေါ့เนาะဒါလေးတစ်ချက်လောက်ကျွန်တော်တို့ကြည့်လိုက်အောင်2024ခုနှစ်ဖေဖော်ဝါရီလ2ရက်နေ့ကရခိုင်ပြည်နယ်ရန်ပဲမြို့နယ်တိန်တော်မှာရှိတဲ့တပ်မတော်စခန်းကနေကျင်းနှံ့တဲ့အထက်ဌာနကိုစစ်ကူတောင်းနေပါတယ်။သူတို့မှာစားစရာလေးခါလည်းမရှိတော့ဘူး။တောက်စရာလေးလည်းမရှိတော့ဘူးလို့ပြင်ပြကြပါတယ်။အစီအစဉ်ပြင်ပြကြပေမဲ့နေပြည်တော်မှာပြည်တော်စုနှစ်အတွက်တက်ချုံကြီးအခမ်းအနားမှာဝေ့ရမယ့်အဝတ်အစားရွေးပေးနေရလို့ဒီစာကိုဘယ်သူမှအဆုံးဖြတ်မပေးနိုင်ပါဘူးတဲ့။ကဲလောက်မှရတယ်။ဒီလာကိုရဲ့နေ့မှာထပ်ပြီးတော့တချို့ရဲဘော်တွေဟာစိတ်ထဲကိုမချိရတဲ့အတွက်တန်ရာတွေဟာပုတ်ပုံရပြီလို့တင်ပြကြပါတယ်။အဖက်မလို့ပဲနဲ့စစ်ကိုလှုပ်ပေးပါမယ်လို့ပြောပြီးဖြေသိမ့်ပေးနေပါတယ်။ဖေဖော်ဝါရီလ20ရက်နေ့မှာထပ်ပြီးတော့ရဲဘော်ရှိရောဟာအဟာရပြတ်ပြီးတော့တည်ဆုံးသွားတဲ့အကြောင်းတင်ပြကြပါတယ်။ဒါလည်းထပ်ပြီးထူးမလာခဲ့ပါဘူး။ဖေဖော်ဝါရီလ22ရက်နေ့မှာသူတို့မှာအဟာရပြတ်နေဖြစ်တဲ့အတွက်သူတို့ပေါ်တက်တဲ့ကိုလင်းရင်နဲ့ဘုံလာချေးပြီးအဆုံးတက်ပြီးကိုတောင်းဆိုကြပါတယ်။တိတ်မကြမီမှာပဲသူတို့စီမှာရှိတဲ့ဘုံမှုတစ်ယောက်ကအစာငတ်တဲ့တံကိုမခံနိုင်တာကြောင့်ကိုကုတ်ကိုတက်တည်သွားခဲ့ကြအောင်ထပ်ပြီးတင်ပြကြပါတယ်။ကျင်းနှံလက်ခံတဲ့အရာရှိကမျက်ရည်သားတွေနဲ့အထက်လူကြီးကြီးကိုတင်ပြတော့ပေါ်လွတ်တဲ့စစ်သားဖြစ်ပြီးတော့အဲ့လောက်တော့ပြောညံ့ရလားလို့စူးရင်းပူရင်းနဲ့ပေါ့။အဲ့ဒီအချိန်မှာပဲတက်ဆုပ်ကြီးရဲ့တားဖြစ်သူအောင်ပြင်းစုံကတော့တင်တာ73ခုအောင်သွားပါတယ်။မလာငါးရင်းနေမှာကြီးနဲ့ထပ်ပို့ပါလေရေလေးပဲပို့ပြီးပါရေတောက်ရရင်ရပါပြီအသက်သေးခံတိုက်ပါမယ်လို့ဆိုပေမဲ့ရေကတော့ပဇက်မှရောက်မှာဖြစ်ပါဘူးမလာ6ရင်းနေမှာကြီးနဲ့ထပ်ပို့ကြတယ်အဘာဆိုတာလေးတစ်လုံးပဲပါတော့တယ်ဘာမှထပ်မပါလာတော့ဘူးကြီးနဲ့ပို့တဲ့သူအဟာရပြက်ပြီးသတိလက်သွားလို့ပါတဲ့6ကြိမ်တည်တည်တင်ပြခဲ့ပေမဲ့ဘာမှဖြစ်မလာတဲ့အခါစိတ်ကကြလာကြတယ်နောက်ဆုံးမှအဟာရပြက်နေတဲ့အတွက်စာရိုက်နိုင်တော့အောင်အားမရှိကြတော့ဘူးမလာ22ရက်နေ့မှာအီကတိန်တော်စခန်းကိုတက်သိမ်းလိုက်တယ်။အဟာရမရှိလို့ဘသူမှလည်းမခုခံနိုင်ကြတော့လို့အကုန်လက်နဲ့ချလိုက်ရတယ်။အီတပ်ဖွဲ့ဝင်တွေစီကရေတောင်းတော့ကြတယ်မဲ့ဘသူမှရေမတောင်းနိုင်ကြတော့ဘူး။လက်ဆောင်တွေကျင်းကုန်မှုပါတဲ့။စခန်းလုံးမှာစုစုပေါင်းအဟာရပြတ်ပြီးတည်နေတဲ့သူ48ယောက်ရှိပါတယ်။အီတပ်ဖွဲ့ဝင်တွေအနေနဲ့နိုင်မင်းမဲ့မပြောနိုင်ကြပါဘူး။အားလုံးအားမျက်ရည်သားတွေနဲ့စိတ်ကောင်းဖြစ်နေတဲ့အချိန်မှာပဲကရုံချင်းမြင်နိုင်ရန်မှာရေးထားတဲ့စာလေးတစ်ကြောင်းကိုတွေ့သွားတယ်။လန်းစုံနဲ့ရေးခဲ့လားဓမ္မလူနဲ့ရေးခဲ့လားဘယ်သူမှမသိတယ်လို့ဘယ်သူကရေးသွားခဲ့လဲဆိုတာကိုလည်းဘယ်သူမှသတိမထားမိခဲ့ပါဘူးမင်းမညာနဲ့ရေးထားတဲ့စာလေးကတော့ဦးဆွေးဆန်ကြီးတဲ့နောက်ဆုံးဆက်သက်ပြီးတက်ချုပ်ကြီးရဲ့မိသားစုအတွက်ခုခံသွားခဲ့တာစဉ်းစားမိပါတယ်နိုင်ငံတော်ကိုရောက်သေးကြမှာစိုးလို့ကဲတင်ခဲ့တဲ့တက်မတော်ဟာသူကိုယ်တိုင်ရောက်သေးကြနေပါပြီဟောဦးဆွေးဆန်ကြီးကဲဦးဆွေးဆန်ကြီးရဲ့နော်အဲတိုင်းပြည်အတွက်ဦးစေးဆံပြည်မဟုတ်ဘဲနဲ့မဲအောင်နိုင်အတွက်ဦးစေးဆံပြည်ဖြစ်သွားရတယ်ပေါ့တန်ရဲ့လားလို့နော်အာလူသားတွေပဲဗျာနော်ဒီလိုအဖြစ်မျိုးကြီးကိုယ့်မျက်စိရှေ့မှာတွေ့လိုက်ရတော့ဘသူကစိတ်ကောင်းလဲလူသားတွေပဲလူအချင်းချင်းပဲကိုယ့်ရဲ့ရန်သူဖြစ်လင့်ကစားအဲဒီလိုအခြေအနေမျိုးနဲ့ဒုက္ခဒုက္ခရောက်ပြီးတော့မှနော်ကိုယ်သူ့ရဲ့ခေါင်းဆောင်တွေကဒီလိုပြစ်ထားတဲ့အခြေအနေမျိုးကိုမြင်ရတဲ့လူဘယ်စိတ်ကောင်းနေဗျာနော်ကျွန်တော်တို့ကလူသားစိတ်ရှိတယ်လीနော်မဲအောင်နိုင်တာလူသားစိတ်မရှိတာဖျားတဲ့ចောင်းសောက်ពីလူသားမဆန်တဲ့មេសាတယောက်ប៉ុណ្ណោះអើတော့ခម្យားတို့တက်ထဲမှာရှိတဲ့လူတွေခម្យားတို့ទិរិននេះကိုទេចាណားထောင်មកទិរិននេះကိုលက်លុមិនខានបានណែเนาะခម្យားတို့មានអောင်ណៃកទゥយឯអជូស៊ីវ៉ាត្រូវណៅសុងខានក្រោអធិលို့ចំណោះပြောថាពីថាខានខាននេះមកเนาะခម្យားတို့ឈិះហានពីមក
လူသားတိုင်းဖြစ်အသုံးချမှာခင်ဗျားတို့ချနေမှာအဲကုံသွားပါစေเนาะကုံသွားပါစေကုံသွားပါစေပြည်သူထပ်ပြီးတော့မှအနိုင်ကျင့်ပြီးတော့မှထပ်လွှတ်အောင်ပါပဲเนาะဒါမင်းအောင်နိုင်ရဲ့ရုံမာတဲ့လောက်ရက်တွေပဲရုံမာပတ်ဆက်တဲ့လောက်ရက်တွေပဲเนาะအဲ့ထဲမှာဘသူကပါသွားလဲဆိုတော့เนาะအဲ့ချနေခံရတဲ့လူတွေထဲမှာကျွန်တော်နာမည်မပြောတော့ဘူးပြကြည့်လိုက်တော့ပြည်သူဆက်ဆိုင်ရင်းနဲ့စိတ်တဲ့စစ်စင်ရင်းညွှန်ကြားရေးမှုနဲ့ပြန်ကြားရေးဒုဝင်ကြီးဖြစ်တဲ့ဗိုလ်ချုပ်ဆောင်မင်းတို့ရဲ့သူဖြစ်သူကြားဆုံးတဲ့တဲ့မှာဗိုလ်ချုပ်ဆောင်မင်းတို့ရဲ့အမားဖြစ်သူကမွေးတဲ့ထူတော်ဆက်တဲ့တဲ့အုပ်ပါတမ33လက်အောက်ခံခမရ119တရင်မှာတရင်မှုဖြစ်တောင်းနဲ့ထမ်းဆောင်နေတဲ့ဒုတိယဘုံကြီးတပ်ပိုင်မှုပဲဖြစ်ပါတယ်ကချင်ပြည်နယ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်နေပြီးဖားကန့်မှုတွေကကတိုင်းတောင်ပိုင်းမှာမလာ10ရက်နေ့ကကြာဆုံးခဲ့တာမျိုးဖြစ်ပါတယ်တမတော်အနေနဲ့ရှုံးနေပါပြီလို့ဒီနေ့ထိဝန်ခံလေးပင်မဲ့တမတော်အကြီးကြီးတွေနဲ့ပတ်သက်ဆက်နွယ်နေတဲ့သူတွေပါအကြဆုံးတဲ့ဖြစ်စဉ်တွေကတော့စာပြီးဖြစ်ပေါ်လာခဲ့ပါပြီရပ်ပိုင်းတွင်းမှာပဲစစ်တပ်ဆိုင်ရာစာပေတွေကိုအဓိကရေးသားခဲ့တဲ့စာရေးဆရာဗိုလ်မှူးကြီးတောင်းဝေဦးရဲ့တမတ်ဖြစ်သူဗိုလ်မှူးချုပ်ကျော်ထင်ရလည်းသခိုင်ကမ်းမီကလည်းဝေတိုင်းစစ်တုဒ္ဓရာအထိအခွဲလိုက်ဖျက်ပြီးခဲ့ရတဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့ပါသေးတယ်ရှင်ကဲအဲ့တော့မရောက်နိုင်ဘူးပြန်တော်လှန်ကြတော့เนาะပြန်တော်လှန်ကြတော့ခင်ဗျားတို့ကိုယ်တိုင်ပြန်တော်လှန်မှဒီပွဲရမြန်မြန်ပြီးမှာအဲခင်ဗျားတို့ကိုယ်တိုင်မတော်လှန်ဘူးဆိုရင်ခင်ဗျားတို့အသက်တွေစတေးပြီးမှာဒီပွဲပြီးလိမ့်မယ်အဲ့တော့တစ်ထဲမှာရှိတဲ့လူတွေเนาะသတင်းတွေကိုတေချာကြည့်ပါတေချာဖတ်ပါတေချာနားထောင်ပါเนาะအဲ့တော့ခင်ဗျားတို့ရဲ့အသက်တွေလက်တကမ်းမှာရှိနေပါတယ်ဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုကတော့လောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်